နေလိုက်လို့တိတ်ကိုလမ်းရင်နေရှိတဲ့ဒီဇလန်တရားသည်ရွယ်ချွေဒီပေါ်ပြေလာလို့နေတယ်မှာဒုတိယကိုတတိတရားနဲ့တန်တာလို့လမ်းနေရဲ့လေဟိုလေးရှိန်တွေခါသူရဲ့တို့နူရဲ့နေလို့ပညာရှာရင်နဲ့ကြောင်းကြီးရဲ့အောင်မှာချစ်ကြသူတွေဖြစ်ရောက်ရှိရကြတယ်သိရှိသူတွေလုံးများလာတမ်းမှန်ကြတယ်ငယ်စဉ်ဟိုတစ်ချိန်ကသူ့ဘဝရဲ့တဲ့ဒီဇလန်ရင်နေလိုက်လို့တိတ်ကိုလမ်းရင်နေရှိတဲ့ဒီဇလန်ပြန်ရောက်နေတဲ့နေလေးတိုက်ခိုက်နေစေမှာသူကြောင့်လို့စဉ်းစားရင်လမ်းရတဲ့နေ့တည်းပါလေဟိုစဉ်ရှိန်တွေကသူရဲ့တို့လူရောက်ခဲ့တယ်သူတို့ချောက်ဖူးလေ